ကဲတော်တို့သမီးတို့အားလုံးပဲမင်္ဂလာပါဆရာသိမ့်မှန်ချိန်လေးပြန်စပြီ Grade 7เนาะတတမရယ် Grade 7ဆိုတော့သိမ့်မှန်အခန်းကြီးရောက်ပြီအခန်းကြီးကဘာပိုင်းလဲလို့ဆရာမင်းရင်အခန်းကြီးကဆရာအရှင်းမှာပြောခဲ့တဲ့သိမ့်မှန်ဆရာအရှင်းမှာပြောခဲ့တဲ့သိမ့်မှန်ရဲ့ biology ပါအော်လော်ဂျီပါနဲ့ဘာအော်လော်ဂျီပါဘာအော်လော်ဂျီအင်္ဂလိပ်ညီမလို့ဆိုရုံဇီဝဗေဒအဲ့ဘာအော်လော်ဂျီမှာအပိုင်းငယ်လေးတစ်ခုဖြစ်တဲ့မိုက်ခရိုဘိုင်ယိုလော်ဂျီမှာဘာလဲမိုက်ခရိုဆိုမိုက်ခရိုဆိုအလွန်သိငယ်အလွန်သိငယ်လို့ဆိုဘယ်လောက်သိငယ်တာလဲမျက်စိနဲ့မမြင်တော့အောင်ထိတော့သိငယ်အဲ့မိုက်ခရိုဘိုင်ယိုလော်ဂျီအလွန်သိငယ်နဲ့တရှိရလေလာတဲ့ဇီဝဗေဒကိုဆိုတော့ microbiology လို့ခေါ်တယ်။အလုံးပါလေ microbiology အနုဇီဝဗေဒ။တောင်းလို့တည်တည်ချင်ချင်မှတ်နော်။အင်္ဂလိပ်လိုဆက်ပြောနေတယ်ဆိုတော့တောင်းလို့မျိုးဘူး grade 7 grade 8 grade 9 grade 10 grade 11 grade 12 တော့တုံးထဲမှာအင်္ဂလိပ်လိုတွေပြည့်သင်ရမှာ။တောင်းသမီးတို့အဲ့မှာ biology နေတဲ့အခါကျရင်မိခင်ဘာသာစကားမြန်မာလူနဲ့အင်္ဂလိပ်လူနဲ့နားမနိုင်အစိမ့်မပြေပါဘူးလို့အခုခရေကမြန်မာလူတွေနဲ့အင်္ဂလိပ်လူတွေနဲ့ဆက်တသားရင်းဖြစ်ပြောနေနော် microbiology biology အပိုင်းခွက်လေးတွေကမှ biology လဲ microbiology အခန်းနှစ်အနုဇီဝသရှိများဆက်ပြောပြီးနော်အနုဆိုတာ micro ကိုပြောတာ micro ဆိုအလွန်သိင်းတယ် cell မျိုးဖွဲ့စည်းလို့တော့သူ cells တည်းဆိုတော့တော့မသိသေးဘူးအဲ့ဆို cell ကောင်းတယ်မှာနှစ်ပိုင်းရှိတယ်။တစ်ပိုင်းကအနုဇီဝသရှိများ။နောက်တစ်ပိုင်းကဆောင်းမျိုးဖြစ်စီ။ဆိုတော့ပထမပိုင်းကအရင်သိတာ။အနုဇီဝသရှိတွေကဘာတွေလဲ။အင်္ဂလိပ်လိုပြောမယ်နော်။ microorganism ။နောက်တစ်ခေါက်ပြန်ပြောမယ်။ microorganism ။နောက်တစ်ခေါက်ပြောမယ်။ microorganism ။ဆောင်းမျိုးဖြစ်စီဘော cell structure ။နောက်တစ်ခေါက်ပြန်ပြောမယ်။ cell structure ။ကဲကောင်းနေတဲ့ပတ်သက်တဲ့အကြောင်းအရာကိုဆိုဆက်ပြောပြီပထမတစ်ပိုင်းကအနုဇီဝသရှိများနံပါတ်2အပိုင်းကဆောင်းမျိုးဖွဲ့စည်းမှုအနုဇီဝသရှိတွေဆိုတာဘာတွေလဲအနုဇီဝသရှိများကိုတာမန်မျက်စိနဲ့မမြင်နိုင်ဆရာကုနာတွေကနေတမ်းပြူပြီးသား intro လုပ်ပြီးသားဆက်ပြောတယ်လေမျက်စိနဲ့မမြင်နိုင် micro အလုံးအလုံးသိငယ်အနုကြည့်ကရိယာmicroscope နဲ့ကြည့်မှသာမြင်ရတယ် microscope ဆိုတာအမှဒါလေးအဲ့ဒီဒီမှာဆိုကြည့်ခြင်းနဲ့ microorganism ကိုဖန်များရင်းမှာထည့်ပြီးတော့ဒီမှန်ဘလူးနှစ်ခုဟာရှိတာအဲ့လို့ခေါ်ရဲအနုကြည့်ကရိယာအင်္ဂလိပ်လိုပုံကြီးအားတာလို့ပြန်ပြောမယ် microscopemicroorganism ဘာနဲ့ကြည့်လို့မရဘူးတာမန်ကြီးမျက်စိနဲ့ကြည့်လို့မရဘူးဘာနဲ့ကြည့်မှလည်းမြင်ရတယ်အနုကြည့်ကရိယာ microscope နဲ့ကြည့်မှပဲမြင်ရတယ်အနုဇီဝသက်ရှိများကိုတဲ့လေ့လာတဲ့ဘာသာရပ်ကိုဆရာကုနာရင်းကပြောပြီးသားအနုဇီဝသက်ရှိကိုလေ့လာတဲ့ဘာသာရပ် biology ရဲ့ဘာသာရပ်ကဖြစ်တဲ့အနုဇီဝဗေဒအင်္ဂလိပ်လိုထပ်ပြောမယ် microbiologyMicroorganism ကိုလေ့လာတာ microbiology မြန်မာလိုပြောရင်အနုဇီဝသရှိတွေကိုလေ့လာတာအနုဇီဝဗေဒအခန်းနဲ့အပိုင်းတစ်အနုဇီဝသရှိများ microorganism အနုဇီဝသရှိများသည်ကမ္ဘာပေါ်တွင်တွေ့ရသောအသေးဆုံးသရှိများဖြစ်တယ်။ဘလောက်ထိအောင်သိလဲ။တာမန်မျက်စိနဲ့တော့မမြင်ရဘူး။ဘာနဲ့ကြည့်မှမြင်ရတာ။အနုကြည့်ကရိယာနဲ့ကြည့်မှမြင်ရတာ။ဒါကြောင့်မလို့အနုဇီဝသရှိတွေဆိုတာကဘာပေါ်မှာဘာဖြစ်ဆုံးအသေးဆုံးချက်ဖို့မလိုဘူး။ Science ဒီချက်စာမဟုတ်ဘူး။သိရမယ့်စာ။ဟုတ်ဘူးနော်။ချက်စာသိနေတာမဟုတ်ဘူး။သိဖို့စာသိနေတာ။ဘာအတွက်သိဖို့စာသိနေတာလဲ။ဘဝအတွက်သိဖို့စာသိအနုဇီဝသက်ရှိများသည်ကွဲများခြားနာသည့်အကြောင်းရင်းဘယ်နှချက်ရှိလဲဆိုရင်၅ချက်ရှိတယ်။တော့သူတို့တစ်ခါတည်းပြောမယ်နော်
အနုဇင်ဝါတရှိတွေကွဲပြားခြားနာသည့်အကြောင်းအရာဘယ်နှချက်ရှိလဲ၅ချက်အနောက်မှာ8ချက်ရှိတယ်လို့တခါရင်းရှင်းပြနေတာနော်အနုဇင်ဝါတရှိတွေတစ်မျိုးနဲ့တစ်မျိုးဘာလို့မတူတာလဲအကြောင်းရင်း၅ချက်ကြောင့်မတူတာတခါရင်းစရာသင်လို့တခါရင်းလိုက်ကြည့်တခါရင်းကြက်အောင်အနုဇင်ဝါဆိုတရှိတွေနော်ကွဲပြားခြားနာရဲ့အကြောင်းရင်းဘယ်နှချက်ရှိလဲ၅ချက်ရှိတယ်ပထမတစ်ချက်မာလေအယွဲအစာ size တချို့ size တွေကရိုးရိုး microscope တောင်မဟုတ်ဘူးအလွန်အလွန်သေးငယ်သောအမှုန်တွေကိုကြည့်ရတဲ့ microscope နဲ့တော့ကြည့်ရတယ်အလိုမျိုးအယွဲအစာသေးငယ်တဲ့ micro organism တွေလည်းရှိတယ်နံပါတ်1 facility တိဆောက်ဖို့မတူဘူးအဲ့ဒီအောင်တော့တောင်းသမီးတို့သိမှာမဟုတ်ဘူးအဲ့ဒီ facility ဖောက်ဖို့မတူဘူးဆိုတာနောက်တစ်ပိုင်းမှာဆက်ပြောပြနံပါတ်3မိခိုနေထိုင်ရနေနေရာမတူဘူး facility ဖို့ဆိုတော့ structure မတူဘူးမိခိုနေထိုင်ရနေရာ habitat လို့ခေါ်တယ်အဲ့ဒါဘာလဲဆိုရင်ရေထဲမှာကဒီလိုပဲဆရာသုံးလို့မယ်နော်ရေထဲမှာလားမြေကြီးမှာလားလူရဲ့ခန္ဓာကိုယ်ထဲမှာလားဘမနေတာသူတို့ရဲ့နေရာတွေမတူဘူး zero ရုပ်ဖြစ်ချင်းပြတ်ချင်းနှစ်ခုပေါင်းပြီးတော့ဖြစ်ပျက်ခြင်းလို့ခေါ်တယ်။ဒေါင်လော်ဂျီရဲ့စကလုံးတွေဖြစ်တဲ့အတွက်ကြောင့်တော့တခါရင်းသိအောင်လုပ်ပါ။ metabolism နောက်တော့ထပ်ပြောပါမယ်။ metabolism ဇီဝရုပ်ဖြစ်တာပြက်တာဇီဝရုပ်ဘာဖြစ်လဲဘာဖြစ်လဲဖြစ်တာပြက်တာဇီဝရုပ်ဖြစ်ခြင်းပြက်ခြင်းနှစ်ခုပေါင်းမယ်။ဇီဝရုပ်ဖြစ်ပျက်ခြင်း metabolism မတူဘူး။ဇီဝရုပ်ဘယ်လိုဖြစ်လဲဇီဝရုပ်ဘယ်လိုပြက်လဲမတူဘူး။ number 9မျိုးပေါင်းခြင်း reproductionမတူဇီဝအနုဇီဝသက်ရှိတွေကိုယ်များခြားနာရတဲ့အကြောင်းရင်းဘယ်နှချက်လဲ၅ချက်အနောက်မှာ8ချက်ရှိပြီလို့ရောမှာဆိုတော့တခါလေးပြောတာနော်အနုဇီဝသက်ရှိတွေတကောင်နဲ့တကောင်တစ်မျိုးနဲ့တစ်မျိုးမတူရတာဘယ်နှချက်ကြောင့်၅ချက်ကြောင့်နံပါတ်1အယွဲစာ size ရပါတော့အယွဲစာစာနံပါတ်2ဖွဲ့စည်းတည်ဆောက်မှု structure နံပါတ်3မိခိုနေထိုင်ရာနေရာ habitat နံပါတ်4ဇီဝရုပ်ဖြစ်ပျက်ခြင်းmetabolism number 5မျိုးပွားခြင်း reproduction ဒီ၅ချက်ကိုလိုက်ပြီးတော့ဇီအနုဇီဝတက်ရှိပါပြီလေကိုယ်ပြန်ရှင်းပါအနုဇီဝတက်ရှိအုပ်စု၄ခုရှိပါတယ်၅ခုလို့ပြောမိတာမှားတောင်းမှပါတယ်ဒါပေမဲ့နောက်ထပ်တစ်မျိုးရှိသေးတယ်အဲ့ဒါနောက်ပန်းပြရှင်းပြအနုဇီဝတက်ရှိအုပ်စု၄ခုရှိအရှိယမဟာဘူကပါလေအနုဇီဝတက်ရှိတဲ့မျိုးနဲ့မျိုးမတူရတဲ့အကြောင်းရင်း၅မျိုးအခုကကျတော့အနုဇီဝတက်ရှိတဲ့အုပ်စု၄စုရှိနံပါတ်1 bacteria ဟဲ့ bacteria ဟုတ်တယ်ဒီလိမ္မာအောင်ပတ်ကြည့်မောနော်ဒီဒီအဝိုင်းရနော်ဒီတက်တက်လေးတွေတွေ့လားတဲ့တဲ့လေးတွေ့လားအဲ့တဲ့တဲ့လေးနော်အဲ့ဒီဟာလေးနော်ဆိုတော့အဲ့ပါလေဘက်တီးရီယာဆိုတော့ဘိုင်ယိုလော်ဂျီမှာကတော့ပရိုတိုဇိုအလို့ခေါ်ပါတယ်ဒါပေမဲ့ဒီသိပ္ပံဆောင်ထဲမှာဆိုတော့ပရိုတိုဇွာလို့ကြီးပါတယ်ဒါပေမဲ့သူ့အတိုင်းလည်းဆရာဖတ်ပါမယ်ပရိုတိုဇွာဒီမှာပရိုတိုဇွာပရိုတိုဇွာဒီမှာဟဲ့ဟဲ့ protozoa တွေ့လားအခုကဝါနေတာကွာဆိုတော့ပြီးရှင်းပြတပုံချင်းပြ protozoa ပေါ့နောက်ခုမို့ဖန်ချောင်းဖန်ချောင်းချမောင်းမင်းတို့လိုဘာလိုလိုနဲ့တကယ်တော့အဲ့ဒါအပင်ကြီးမဟုတ်ဘူးနော်မို့ဆိုရင်မို့ဝင်မင်းတို့သိတာဒါကတော့မို့ကြီးမဟုတ်ဘူးနော်ဘာလဲအသေးလေးနော်ဆိုတော့ပနက်စလင်တို့ဘာလိုလိုပါလဲမို့ကြီးကထုတ်တာဒါပါမို့မို့လေးအဲ့ဒါမို့မို့အဲ့ဒါလေးဆိုတော့ချဲ့ဆိုအာဂျူယူနီရင်းညောင်းတော့ဘူးလို့သိရတယ်ရေကန်တွေကဒီနားမှာနေရန်တွေမှာကတ်နေတာရင်းကြီးတွေဘုံလို့ဆိုတော့ညင်ကြီးတွေပေါ်မှာဆိုလဲဘာဖြစ်လဲရေတွေဆင်းတာများရင်ဘာဖြစ်လဲအဲ့ညင်ကြီးတွေကြောက်ကြားရင်ဘာဖြစ်နေလဲရင်းကြီးတွေဆွဲနေအဲ့ဆိုအနုဇီဝသက်ရှိဘယ်နှခုရှိလဲဆိုရင်၄ခုရှိတယ်နံပါတ်1 bacteria နံပါတ်2 protozoa နံပါတ်3မို့နံပါတ်4 LG
Gini. Bacteria, protozoa, fungi, algae. And aku, nego. Lah, aku nak cakap siapa nak beli. Anu siwa, tak sih, kau biar cakap nana. Niaja. Anu siwa, aku lesu. Anu siwa, tak sih niayi, tak sih. Lakana, kau nak cakap. Betul no, sah takaran. Minum sahaja macam hidup ada stadium, takaran, pujian ni piara. Anu siwa, tak sih, kau biar cakap nana. Berapa? Ngaku beliannya. Aku lesu. Anu siwa, tak sih niye. Tashi lakna kwanacha Namadi jitwa chin Tau tamiro sao tema Ingele lo mabare siya matevi ya Tau tamiro Danyin ile ane kwanacha ka Gross lo kore Nutrition, respiration, excretion, movement, reproduction, stimulate or loda Stimulate loda No? No le adaptability lo kore Di kwanacha ka Tau tamiro biology ma ingele lo tena Tapi Inggris tu di mana dia orang? Di mana cakap Myanmar tu dekat ni? Nak tanya juga ni? Tahu tak ni? Inggris tu tanya kaca, tanya orang tu. Tapi lakna kena cakap kau ni. Tapi lakna kena cakap ni apa? Tapi di lakna kena cakap ni apa? Tapi siapa siapa? Tapi hamba hamba siapa yang ni? Cipta macam senarai seorang nenek orang ani jauh ni. Nampak orang lepas kongtuar ni, pula mau kongtuar ni. Cina cakap sah tau bi, biru, luar, agak jila, dulu ni baru cipta. Nama ni harap ujian, harap ujian sor, no? Halo dah le? Harap ujian. Halo dah. Asal mah nama liu tua biru, tau gua tak biru. Sah biru macam apa biru mah? Tapi wama wo, stabil wo, tuan de, tau bi, tau, apa ni? Anje je sor. Terus kena wo lojin le, hara dadiu juli tuai, malu ade ajaran ibu, anje je sor. Nama tu, atas ujian siapa siapa, atas siapa mau di, cekon ajaran siapa ni lah dia. Atas ujian, siapa wo masih miami, siapa wo mangro oksigen wo siapa, tau dia cima, kau dia mau sakit tu. Nama liu biomi wo, ni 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 teruai wo. Nah, movement, yusha ni, yusha ni ni siapa? Wah, ni, dah ni, dah yusha ni. Alam dah ni, dah yusha ni. Nampak macam you watching, nampaklah. Apa yang asalnya? Apa kami, mak kami, di luar you, apa we, mak we, di luar we, siapa, mima, apa ni ni, you pun ni. Nampak kau, lusa muka, tengah jam, tahu tak macam mana macam solo? Apa ni? Tiada solo, ti. Jadi kalau kita kuki lo kuki galu mempunyai, anak anak ni perkhidmatan apa yang baru? Tiada, tu perkhidmatan apa yang cuma kau lihat ni. Tu ye langsung muka seru cecah macam apa? Tunggu ya, ada seru kena kau ye, tunggu ya mungkin sih. Lelah mana? Ani bayi lelah mana? Bayi no, seru di kain ni cuma apa bayi no? Anak anak sabar ni mana? Tapi lelaklah kalau macam ni mana? Biasa ni kain ni lelu melu melayu, jadi mana? Tapi nak nak mana sih, mana sih? Di mana? Harap di mana? Tapi mana? Ni jenis mana? Jual siapa? Jual apa? Lalu so. Ji a dan ni jual jual apa? Lalu so muka tengah tak? Macam mana? Ji a dan ni jual jual apa? Lalu so muka tengah tak? Tapi nak nak. คนเนี่ยฉลาดเองจีอาแต่เนี่ยยืนยูปอล่องสองมือก็ต้องเก่งท่าแต่สิ่งลักษณะคนเนี่ยฉลาดเอาเงินดีไหมเนาะอันนู้นสิว่าแต่สิ่งยูมิวเขาเนี่ยตระหนักอันนู้นสิว่าแต่สิ่งยูมิวเอาสุขเรื่องสุขเรื่องสุขนั่นแหละที่แบคทีเรียมีที่เนี่ยเรื่องสุดด้วยนั่นเองส่วนเอี่ยมอะไรแบคทีเรียด้วยนั่นเอง มีอะไรมาเลยแบคทีเรียไอ้ตัวนั้นเองอเมบาวิ่งยันท่าดีซึ่งมันต้องนิวเคลียสมาปะชีมันดีเดียวต้องมีอะไรสักอย่างหนึ่งต้องมีอะไรมันดีเดียวอเมบาอะไรอเมบาสมานิวเคลียสนิวเคลียสเราพาเลยต้องมีอะไรมันดีเดียวแล้วที่อะไรมาสักสารีเนี่ยเปลี่ยนไอ้นิวเคลียสที่อเมบาอยู่เสียน้ำเชื่อมยัง
အမေးပါဝင်းရံထားတဲ့ nucleus မပါရှိဘူး nucleus မပါရှိတဲ့အတွက်ကြောင့်လို့သူဒီ prokaryote အမျိုးအစား nucleus ပါလေမပါရှိဘူး nucleus မပါရှိတဲ့အတွက်ကြောင့်သူဒီ prokaryote အမျိုးအစားအပန်းတစ်ခါရင်ထွက်ပါမယ်ဆိုတော့ဟိုကငပိတံမထွက်ပါဘူး proka ရုပ်လို့မထွက်ပါဘူးရုပ်မဟုတ် prokaryote အဲ့လိုထွက်ပါအပန်းဒီအလန်းကပျောက်နေရပါ prokaryote နောက်တစ်ခုလာအောင်မယ် yuka ရုပ်ယူကာယုတ်ပရိုကာယုတ်အဲ့လိုမဖတ်ပါယုတ်မဟုတ်သူ့ရဲ့အတန်မှာပြော့ပါတယ်ပရိုကရိုဒရကရိုအဲ့လိုဖတ်ပါပရိုကရိုအမျိုးအစားဘက်တီးရီးယားရဲ့အခြေခံ၄မျိုးရှိလုံးဝင်းသောပုံပုံထည့်ပြီးလာအကြောင်းတမမမဟုတ်ဒီမှာလာကော်မာပုံဒီမှာကော်မာပုံဒီမှာကော်မာပုံဒုံချောင်းပုံအမြင်ပုံဆိုအမြင်ပေါ်တော့ဆိုတော့တိတ်မရှိတော့ဒီရာလေးရဲ့ဆံပြအမြင်ပေါ်တော့နဲရှာဒါကတော့တော့ဒီမှာအမြင်ပေါ်ဒါအမြင်တော့မဟုတ်သူကမြင်တာလေးရှိတယ်အမြင်ပေါ်ဟုတ်ကဲ့တရှိဆိုတော့အနုဇီဝတရှိလေးစုတွေကတခုပြောတာပါလေဆိုတော့ဘက်တီးရီးယားဟုတ်ကဲ့တော့ဒီမှာသဘောပေါက်နော်နောက်တစ်ခုပရိုတိုဇောဖ်ဒါပရိုတိုဇောဖ်ပရိုတိုဇောဖ်ကဘာမှတွေ့ရလဲဆိုရေထဲမှာတွေ့ရတယ်။တောင်းသမီးတို့မျက်စိနဲ့မမြင်ရဘူး။ဒါပေမဲ့တောင်းသမီးတို့အဲ့ဒီကောင်လေးကြီးရှိတယ်ဆိုတာဘယ်လိုသိလဲဆိုတော့မြောင်းပုတ်တွေပါရီမှာလीလှုပ်စီးလှုပ်စီးလှုပ်စီး။ဒါပေမဲ့အဲ့လှုပ်စီးလှုပ်စီးလေးကိုလက်ရင်းနဲ့သွားကန်ကြည့်ရတယ်။ဘာမှမပါလာဘူး။လက်ထဲမှာကျတော့မလှုပ်တော့။ရေထဲမှာကျတော့ဗာပြီးလှုပ်စီးလှုပ်စီးလှုပ်စီးလေးတချို့ကျတော့ထင်တာတီကောင်အပေါက်လေးတွေပေါ့။တီကောင်အပေါက်လေးဆိုမြင်ရအဲ့ဒီ protozoaf လေးတွေကမမြင်ရဘူးလှုပ်စီးလှုပ်စီးလေးတွေဆိုတော့ရှိတယ်ဒါပေမဲ့ဟိုကတော့ကျွန်တော်ဟိုမမဆောင်စကားနဲ့ပြောတော့ရှိတော့ရှိတယ်မမြင်ရဘူးဖြစ်အဲ့လိုဘာလို့လဲသူတို့ရဲ့ဒီလှုပ်စီးလှုပ်စီးလေးတွေကတာမမျက်စိလက်ခဲမှာပါဖြစ် microscope နဲ့ကြည့်မှမြင်ရမယ်လို့တောင်းသူမျိုးအရှင်းမှာပြောခဲ့ဟုတ်တယ်နော်ရင်းကြီးဆိုရင်လည်းတောင်းသူမျိုးပါဖြစ်တယ်မြင်ရတယ်ဒါနဲ့အဲ့ဒီနေရာမှာဘလို့ new structure တွေဖွဲ့စည်းထားလဲဆိုတော့တောင်းသူမျိုးမမြင်အောင်အဲ့ဒါဘာဖြစ်တာလဲသူတို့ရဲ့ဟောပေါ့စက်ဒီကွာတာပေါ့နော် protozoa ပုံကိုဆရာထည့်ပေးထားတယ်စက်တစ်ခုတည်းနဲ့ဖွဲ့စည်းထားတယ်ကြည့်ကြည့်စက်တစ်ခုတည်းနဲ့ဖွဲ့စည်းထားစက်တစ်ခုစက်တစ်ခုတည်းနဲ့ဖွဲ့စည်းထားเซลล์ญาณมีชีพเซลล์ทุกคู่เลยเนี่ยปล่อยใจจ้ะซิมเมนเนี่ยนิวเคลียสชีพนิวเคลียสชีโลตัวจ้ะอาตันตะคาได้ถั่วนี่ล่ะเนาะยูคาโรตอมิโอซาอะตันโกแกมถั่วเนี่ยตี้อ่อคว้าพี่รอเลยไม่ถั่วเนี่ยแกมถั่วเนี่ยคือว่ายูเนี่ยกาเนี่ยก็ยังแกยูคาโรตโนเลยไม่ถั่วเนี่ยยูกายกโนเลยไม่ถั่วเนี่ยยูคาโรตอมิโอซาชุยชาหมู่บ่มูดีพี่ว่าปုံตระไอ้မျိုးๆขึ้นน่ะดีปုံတော်တယ်မသိသေးလို့ဒါယူကလီနာပေါ့ပြင်ပြအရှိန်ပြဒါယူကလီနာပေါ့ဒါတိတတော့ရှိရှိသူ့ကြတော့ဘိုင်းကဝိုင်းဝိုင်းဘလိုမျိုးလဲပြောမှာဒီလိုပြပြကြီးပေါ့ပလာတာလိုလိုပါလို့သူ့ကြတော့ဒီလိုမျိုးကိုကိုကြီးဒါအမီဘာဒါယူကလီနာဒါအမီဘာဒါပါရာမိုစီယံဟုတ်တော့မတူဒါပေမဲ့ဒါပရိုတိုဇော့အမျိုးစားဘိုင်းလဲရေထဲမှာတွေ့ရှိရစောတခုရဲနဲ့ဖွဲ့စည်းထားတယ်။စစ်မှန်တဲ့နျူကလ িয়াস ရှိတယ်။နျူကလ িয়াস ရှိလို့ဂျီဂရိုမျိုးစား။ရွေးချယ်မှုပေါ်မူတည်ပြီးတော့ပုံစံအမျိုးမျိုးဖြစ်နိုင်တယ်။ရှည်ရှည်လည်းဖြစ်နိုင်တယ်၊ပွဲ့ပွဲ့လည်းဖြစ်နိုင်တယ်၊ဒီလိုမျိုးပြပြလည်းဖြစ်နိုင်တယ်။ယူလီနာအမီဘာပရမိုဆီယံ။ဟုတ်ပြော။နံပါတ်၃မော်ဖန်ဂျာ။ဖန်ဂျာတခါရဲနံပါတ်၄နေပါလေ။နားတော့မဖန်ဂျာ။အစိမ်းအောင်ချယ်မရှိဘူးပထမအလုံးစားကြောင်းလေးကိုနားမလဲသေးဘူးတောင်းသမီးတို့ငယ်သေးလို့အစိမ်းအောင်ချယ်မရှိတဲ့အတွက်ကိုရာကစားဖွဲ့မစည်းနိုင်အစိမ်းအောင်ချယ်ရပါလေကလိုဖီကလိုဖီမရှိကလိုဖီရှိရင်ဘာဖြစ်လဲကိုရာကစားဖွဲ့စည်းနိုင်တယ်သိပ်ပတ်တယ်ကလိုဖီမရှိတဲ့အတွက်ကိုရာကစားမဖွဲ့စည်းနိုင်အစိမ်းအောင်ချယ်ရဲ့အကြောင်းဆိုတော့အပင်ဆယ်တွေအကြောင်းမှာလေးလာဘာလေးလာလဲအပင်ဆယ်သေးဆုံးပြီးတော့အပင်တချို့ပင်တွေမိုးရွှဲနေတဲ့တော်ဝါအ
organic ပစ္စည်းများကိုအဟာရဖြစ်စုပ်ယူလို့ဆက်အပင်ဒီမှာတင်နေအဲ့ဒီအပင်ကရှိတဲ့ cell ကျန်တဲ့အဟာပစ္စည်းကိုဆိုတော့ဘာလို့အဟာရဖြစ်စုပ်ယူတုံးဆွဲပြီးတော့ကြီးထွားနေနိုင်တယ် spore များဖြင့်ဖွဲ့စည်းထားတယ်ဒီပုံလေးကိုသေချာကြည့်အဖြူလေးတွေကမှုလေးအမဲလေးတွေကစပိုးလေးတွေနေလို့မရရိုက်ပါအဖြူလေးတွေကပါလေးတွေမှုလေးတွေအမဲလေးတွေကစပိုးလေးဘာရောလဲစပိုးတွေနဲ့မျိုးပွားနိုင်ဘာရောမျိုးပွားနိုင်လဲစပိုးစပိုးလို့မပြောဘူးစပိုးတွေနဲ့မျိုးပွားနိုင်အဖြူလေးတွေကမှုလေးတွေအမဲလေးတွေကစပိုးလေးဘာမျိုးစားလဲဆိုရင်ရူကာရုအမျိုးစားအမျိုးစားလဲရူကာရုအမျိုးစား